ဟုတ်ကဲ့မင်္ဂလာပါရှင်ကျမနာမည်ကတော့ဒေါ်စင်မေဖြိုးဖြစ်ပါတယ်ဖီဇိုသီရပစ်ဖြစ်ပါတယ်အခုကတော့ COVID-19 patient တွေမှာ prone position ထားနည်းလေးကိုပြောပြပေးခြင်းပါတယ်ရှင် COVID-19 patient တွေမှာဆိုလို့ရှင်သွေးထွင်းအောက်ဆီဂျင်ကအရန်ကျတဲ့အတွက်ကြောင့်မို့လို့ prone position ထားပေးခြင်းအပြင်သွေးထွင်းအောက်ဆီဂျင်တိတိတသာတက်လာတာကိုမြင်တွေ့ရပါတယ်ဘာကြောင့်မို့ COVID-19 patient တွေမှာ prone position ထားရလဲဆိုလို့ရှင်လမ်းစရဲ့အဆုတ်ရဲ့ဖွဲ့စည်းတိဆောက်ပုံအရဆိုလို့ရှင်ပိရမစ်ပုံစံဖြစ်နေတယ်အပေါ်ပိုင်းမှာအဆုတ်တ िश ူကနဲပြီးတော့အောက်ပိုင်းမှာဆိုလို့ရှင်အဆုတ်တ िश ူတွေများတယ်အဲ့လိုပဲရှေ့ပိုင်းနဲ့နောက်ပိုင်းမှာဆိုလို့ရှင်လည်းကြောဘက်မှာအဆုတ်တ िश ူတွေကပိုများတယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီလိုမျိုးစုပိုင်းအနေထားနဲ့အိပ်မယ်ဆိုလို့ရှင်အဆုတ်တ िश ူတွေကိုဖိထားတဲ့အတွက်ကြောင့်မို့လို့သူ့ရဲ့လေအိတ်ကလေးတွေကပြားပြီးတော့အောက်ဆီဂျင်ကောင်းကောင်းမရောက်ဘူးအဲ့ဒီခါမှာ ventilation perfusion မကောင်းတဲ့အတွက်ကြောင့်မို့လို့သွေးထွင်းအောက်ဆီဂျင်တွေကကျလာတာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့covid 19 patient တွေမှာဆိုလို့ရှင် prone position လေးထားလိုက်လို့ရှင်လေဝင်လေးထွက်ကောင်းသွားပြီးတော့အဆုတ်ရဲ့ tissue လေးတွေကလည်းလေကောင်းကောင်းရတဲ့အတွက်ကြောင့်မို့လို့ oxygen လေးတက်လာတာကိုလက်တွေ့မြင်တွေ့လာရတာဖြစ်ပါတယ်အသက်ကြီးတဲ့ patient တွေပြီးကြတော့အကျောဆင်းနဲ့ဆိုင်တဲ့ယောဂရှိတဲ့ patient တွေလေပင်ကြီးပေါင်းခါကြီးပေါင်းတွေရှိတဲ့ patient တွေဆိုလို့ရှင်ပုံစံတစ်မျိုးထဲမှာအကြာကြီးမှောက်အိပ်ဖို့ဆိုတာသူတို့အတွက်မဖြစ်နိုင်ပါဘူးသူတို့ကပုံစံတစ်မျိုးထဲမှာအကြာကြီးမှောက်အိပ်လိုက်လို့ရှိရင်ခါးနာလာတာတွေဂုတ်တွေနာလာတာတွေနဲ့ယင်ဘက်တွေအောင့်လာတာတွေဖြစ်တတ်ပါတယ် position တစ်ခုကိုထားမယ်ဆိုလို့ရှိရင်လည်းအ ਨੇ ဆုံးတနာရီကနေပြီးတော့စထားပါတယ်အခုနိုင်ငံတကာမှာထားနေရဆိုလို့ရှိရင် prone position ကိုတနေ့မှာ24နာရီမှာ16နာရီ 4:1 အချိုနဲ့ထားနေတာဖြစ်ပါတယ်4နာရီမှောက်မယ်တနာရီနားပေးမယ်အဲ့ဒီအချိုနဲ့ထားပေးနေတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့အချိန်ကြာကြီးနေနိုင်ဖို့ဆိုလို့ရှိရင် patient ဟာဆိုလို့ရှိရင် comfortable ဖြစ်ရမယ် relaxation ရနေရမယ်အဲ့ဒါမှသာအချိန်ကြာကြီးသူက prone position ကိုနေနိုင်မှာဖြစ်ပါတယ်အဲ့ဒီအတွက် prone position ကိုဘယ်လိုထားမလဲဆိုတာအခုပြသပေးမှာဖြစ်ပါတယ်ရှင်အခု prone position စလုပ်တော့မှာဖြစ်ပါတယ်အဲ့ဒီအတွက်ဆိုလို့ရှိရင်ခေါင်းနေလိုအပ်ပါတယ် patient comfortable ဖြစ်ဖို့အတွက်ခေါင်းနေထားပေးရမယ်ခေါင်းအနေထားကတော့1 2 2 1ဆိုတဲ့အနေထားနဲ့ထားမှာဖြစ်ပါတယ်ခေါင်းအောက်မှာတစ်လုံးထားမယ် chest အောက်မှာနှစ်လုံးထားမယ်အဲ့ဒါကတော့အကြာကြီးမောက်တဲ့အခါမှာရင်ဘက်အောင့်တာနာတာတွေမဖြစ်အောင်လို့ဖြစ်တယ်ပြီးကြရင် pelvic အောက်မှာနှလုံးထားမယ်ဒါကကြတော့မှောက်လိုက်တဲ့အချိန်မှာဆိုလို့ရှိရင်ခါးကြီးက hyper extension ဖြစ်သွားလို့ရှိရင်ခါးနာလာတာတွေဖြစ်မှာဆိုလို့ရပြီးကြတော့ကြာလာလို့ရှိရင်ဒီနေရာမှာဖိထားလို့ရှိရင်အရိုးတွေမှာနာလာမှာဆိုလို့ဖြစ်ပါတယ်ပြီးကြရင်ခြေထောက်အောက်မှာတစ်လုံးထားမယ်ကဲအဲ့ဆိုလို့ရှိရင်သူ့ကိုစပြီးတော့လှည့်ပါမယ်လှည့်တဲ့အခါမှာဆိုလို့ရှိရင်ချက်ချင်းတန်းမှမောက်ခွဲနဲ့သူ့ကို sideline အနေထားလေးကိုအရင်ထားမယ်ပြီးကြမှာခဏနားပြီးတော့ခါကြမှာမှောက်မှာဖြစ်ပါတယ်ဟုတ်ဒူးလေးကိုနည်းနည်းကိုွေးလိုက်မယ်ဝေးပြီးပြီဆိုလို့ရှိရင်သူ့ကိုနှစ်ယောက်ထိမ့်မယ်နော်နှစ်ယောက်ထိမ့်တဲ့အခါမှာ timing နဲ့သွားမယ် 1 2 3 ဆိုတဲ့ခါကြမှာသူ့ကိုလှည့်မှာဖြစ်တယ်စလှည့်မယ်နော် 1 2 3 ဆိုဘေးဆောင်လေးထားမယ်ဟုတ်ပြီခဏလေးနားမယ်သူတောက်လျှောက်ကြီးဆိုရင်သူမောသွားမှာဆိုလို့နော်ပြီးရင်မှောင်မယ်သူ1 2 3လက်ပေါ်တင်အဲ့ဒါဆိုရင်သူ့ကိုဒီဘက်ကိုနည်းနည်းပြန်ဆွဲပေးရပါမယ mouse ချိန်မှာခေါင်းကလေဘိုက်ရဲ့အောက်မှာဒီလိုလက်ထိုးလို့ရအောင်လွတ်နေရပါမယ်အဲ့ဒါမှသူကအသက်ကိုကောင်းကောင်းရှူလို့ရမှာဖြစ်တယ်။ဘာလို့ဆိုလို့ရှင် diaphragm ကိုခေါင်းထဲကဖိထားလို့ရှင်သူကအသက်ရှူရမှာသူ့ကိုညှစ်ထားတယ်လို့ဖြစ်ပြီးတော့ကောင်းကောင်းလေဝင်လေထွက်မရဘူးဖြစ်သွားမှာဖြစ်ပါတယ်။သူ့ကိုအခုစုပိုင်းပြန်လည်မှာဖြစ်ပါတယ်။စုပိုင်းပြန်လည်မယ်ဆိုလို့ရှင်ဂရင်ရဲ့တစ်ဖက်ကိုအရင်နည်းနည်းဆွဲမယ်သူ့ကိုခေါင်းကနေဆွဲလိုက်မယ်So 1 2 3 ပြီးရင်လက်ကလေးကိုခန္ဓာကိုယ်နဲ့ပြန်ကပ်မယ်ကပ်ပြီးပြီဆိုရင်သူ့ကို timing ပေးပြီးတော့လှန်ဆွဲလှန်မယ်เนาะ 1 2 3 ဆိုဒီဆောင်လေးအရင်လုပ်မယ်ပြန် 1 2 3 ဆိုပလက်ပြန်လာနိုင်မယ်ခ
ခန္ဓာကို alignment တရားပြန်ပြီးတော့နေရ